ရန်ကုန်တိုင်းကြောက်တရားမြို့ဘူအောင်ကျော်လမ်းမှာရှိတဲ့ကိုစရာတော်ရဲ့အဖေနေအိမ်ကိုဒီကနေ့နေ့လယ်12နာရီမိနစ်20လောက်မှာလူတစုကအော်ဟစ်ဆဲဆိုပြီးနေအိမ်ကိုခဲရွေနဲ့ထုတ်နေတဲ့ရုပ်တံကိုစစ်တပ်ရဲ့ Telegram Channel နဲ့ Facebook လူမှုကွန်ရက်စာမျက်နှာတွေပေါ်မှာထုတ်ဖော်ပြသလာပါတယ်။အဲ့ဒီလူတွေတဲကတချို့ဟာလေးကွာကင်ဆောင်ထားပြီးအိမ်ပေါ်ကဆင်းလာဖို့စိန်ခေါ်ကတစ္ဆာဖောက်လို့ပြောဆိုပြီးငါနဲ့ကင်တုတ်ကဆယ်နီးပေါင်းစုံနဲ့ဆဲဆုပ်နေကြတာကိုလည်းရုပ်တံမှာမြင်တွေ့ရပါတယ်။ရဲရမဖမ်းဘူးစစ်တပ်ဘက်ကကောင်တွေပဲနေမယ်ကားတွေနဲ့လာပြီးတော့ကားပေါ်ပြန်တက်သွားတယ်အဲ့ဒါဟိုကောင်တွေလုခိုင်းတာနေမှာပေါ့ပတ်စံရဘာမဆိုလုတဲ့ကောင်တွေဘာမှနားမလဲဘူးလို့ရန်ကုန်မြို့နေပြည်သူတို့ကပြောပါတယ်တခြားရန်ကုန်မြို့နေလူတို့ကတော့ပန်းဆိုးတန်းနားမှာလဲလွန်ခဲ့တဲ့တလားလောက်ကလေးကလမ်းတွေပိတ်ထားပြီးလုံချုံရေးတွေချထားတယ်သူ့လူနဲ့သူမို့လာမဖမ်းတာလို့ပြောပါတယ်ကိုစရာတော်ဟာကျိုးမိတ်ပေးခန့်ရပြီးတဲ့နောက်ဇူလိုင်25ရက်နေ့မှာတော့ပြစ်ဒဏ်စီရင်ပြီးပြီဖြစ်ကြောင်းစစ်တပ်ပိုင်သတင်းမီဒီယာကနေသိရကြေညာခဲ့တာဖြစ်ပါတယ်